နှာခေါင်းထဲသို့ဆောင်ဝင်လာသောစူးရှာရှာအနက်ခက်ပြင်းပြင်းကြောင့်ပြိုတက်လာပြီးအန်ကျင်သလိုလိုဖြစ်လာသည်။အမခင်ညိုဤစကားကြောင့်အတိတ်မိတကဲ့သို့ဖြစ်သွားသည်မှာဘလောက်ကြာပြီမသိ။မောင်သိကျက်တဲ့သောတောဝတ်သားဟင်းလီဒူးကပ်သွားကမှလူကသတိပြန်ကတ်တော်သည်။ကျမတသက်လုံးယခုလိုစကားမျိုးမကြားရဘို့ဖယားရခိုးတိုင်းဆူတောင်းခဲ့သည်။ဒါပေမဲ့ဆူတောင်းမပြေခဲ့ဘူး။ကံကျမဂျိုဆိုးကကိုကြမဝင်ရောက်မှွေနှောက်ရတယ်ဟုဆိုရအောင်လဲမဟုတ်တခြားသူများလဲရှေ့မှာကြုံခဲ့တွေးခဲ့ဘူးပြီသာထမင်းစားရေတောက်တက်ခဲ့သူပုံမှန်ဖြစ်ရိုးဖြစ်စဉ်တစ်ခုမျှသာဖြစ်သည်၎င်းခြေနေဆိုးကြီးကိုကြောက်ရွံ့၍မောင်အားချီနောင်စရာကျိုးတချောင်းရှိတော်လဲမတုံနှောင်ခြင်းမောင်အပေါ်တွင်မေတ္တာစစ်စစ်များပေးခဲ့သဖြင့်မေတ္တာစစ်စစ်သာပြန်ရလို၏အခန်းနှင့်တင်ပြပြနေတနေစံဒီမကွေမင်္ဂလာဆောင်ပွဲလေးကျင်ပနေတဲ့သူများကိုအားကြမိတဲ့ချစ်ကလေးရဲ့ဘလူလေးပြောအတန်ချဲ့စမတချင်းတန်သည်ကျမအတွက်တော်တာယာတန်ဟုမခံစားရအနီးနားမှာကျဲလောင်စွာဖွင့်ထားသဖြင့်နားရေပစင်းရင်ခွဲကောင်အထက်ခံထားရသည့်အလားစူညံပွက်နေ၏မော်ရဲကမင်္ဂလာဆောင်ဆိုလျှင်အယုံကြည်မရှိပါဘူးသူတို့ကဝေမျက်နှာတစ်ခုတည်းကြည့်၍လက်ထပ်တက်ကြသည်ကျမကတော့တခြားသူများကဲ့သို့လက်မထက်ခြင်းအချင်းမပါဘဲနှင့်ဤသူတဦးတယောက်ကိုမျှမလိုခြင်းဟဲ့အကောင်ငါမှာတော့ကလေးနှစ်ယောက်နဲ့ဒုက္ခတွေရောက်လို့နေရတော့မင်္ဂလာတော်စောင့်နေတယ်ဟိုကောင်မကလည်းအသက်ကလေးငငယ်ရွယ်ရွယ်နဲ့သူများလည်းကိုကြောင်တောင်နှိုက်ရတလားကိုရုပ်ကလေးမကိုအားမနာနင်တို့တွေကိုငါရောရွှင်စရာမင်္ဂလာပွဲလေးသည်ခဏရုပ်ချီတွင်အကြီးတန်သွားရသည်တို့သမီးခမလည်းမျက်ရည်နှင့်မျက်ခွန်းဖြစ်သွားရသည်ယခုလိုဖြစ်စဉ်မျိုးကိုမကြာခဏကြုံတွေ့ဘူးသဖြင့်မထူးဆန်းတော့ဒါကြောင့်မမြင်ခြင်းမတွေ့ခြင်းမကြားခြင်းသဖြင့်ဆိုင်ကိုအမေနှင့်ထားခဲ့လိုက်သည်မော်ထဲတွင်ကုမ္ပဏီထဲကလူဆိုလျှင်မျက်နှာပန်းပွင့်ကြသည်အထင်ကြီးကြသည်အထင်ကြီးမယ်ဆိုလေကြီးကျင်စရာပါကုမ္ပဏီထဲမှာရွှေထွက်လင်းနှုံးများကိုအလွယ်တကူခိုးယူရရှိနိုင်သောကြောင့်ဖြစ်သည်ကိုသမီးကလေးအရွယ်ရောက်လာလင်ကုမ္ပဏီထဲကလူနှင့်ပေးစားခြင်းကြသည်လမ်းပန်းဆက်သွယ်ရေးခက်ခဲသည့်ဒေသဖြစ်သဖြင့်တစ်ဖက်လူဤနောက်ကျောင်းရာဇဝင်ကိုတေချာမစီစစ်နိုင်အမှန်တကယ်ကတော့သူတို့ကိုယ်တိုင်ကလည်းဒိုကိစ္စကိုသိစိတ်မဝင်စားကြသူတို့စိတ်ဝင်စားသည်ကကြီးကျက်လားကြီးမူလားဆိုသည့်ယာတူးတာဖြစ်သည်ထို့ကြောင့်ကုမ္ပဏီတဲကလူဆိုလင်ယာတူးကြီးလေပိုလှပိုချောသောမိမကိုရလေလေဖြစ်သည်အခန်းသုံးအမေကလီစူးသွေးအနေငယ်နှောတော်လေကျမကတော့ဗမာစကားတစ်မျိုးတည်းကိုသာလဲလဲပတ်ပတ်ပြောဆိုတတ်သည်အမေဇာတိမြေမိုးကိုမြို့မှာကြောက်လုံငန်းများခင်မကောင်းတော့သဖြင့်ဒိုးနွယ်ဆိုသည့်ရွှေတော်သူထွက်လာခဲ့ကြသည်မော်ထဲမှာတနှစ်ကြောသောအခါအဖေကငှက်ဖျားယောဂါဖြင့်ကွယ်လွန်သွားခဲ့သည်ထို့နောက်အမေသည်တပင်လဲ၍တပင်ထူဖို့နောက်အိမ်အောင်ပြုခဲ့သည်အိမ်အောင်ပြုပြီးတိတ်မကြခင်မှာပဲပထွေးကသူ့ဇာတိမျိုးကိုပြန်ပြေးသွားခဲ့သည်အမေကလည်းအမတ်မရှိနောက်ထပ်အိမ်အောင်ထပ်ပြုပြန်သည်အမေယောက်ျားသည်ကျမနှင့်တတူရွယ်သူဖြစ်သည်မိုးကများဖြင့်ကာယံထားသည်တဲသားသားအိမ်လေးသည်သားမိနှစ်ယောက်ထဲနေစဉ်ကနှွေထွေးလုံးုံစီသည်ယခုအခါရင်မူမလုံးုံတော့ပြီအမေကိုချစ်တော်လဲပထွေးဤရီးတက်တဲ့အချီအပြောတို့အောက်မှာမနေခြင်းအိမ်နှင့်ဝေးရသို့သွားနိုင်မီထွက်ပေါက်ကိုအမြဲတမ်းရှာဖွေနေမိသည်စီးပွားရေးအမျော်မြင်ကြီးသောအမေကကျမအပြိုးပေါက်ကလေးကကုမ္ပဏီရှိတက်တဲ့ရှိလက်ဖေးဆိုင်ဘေးတွင်ကိုင်းရဆိုင်လေးဖွင့်ပေးထားသည်ကုမ္ပဏီထဲတွင်ယောက်ျားသားများသာအများဆုံးရှိသည်ငယ်သောချောသောကျမသည်သူတို့အကြားတွင်ရေပန်းစားခဲ့သည်ကိုင်ရမစားတတ်တဲ့သူများလည်းကျမဆိုင်တွင်လာထိုင်တတ်ကြသည်ယောက်ျားသားများအများဆုံးရှိသည့်နေရာဖြစ်၍အပြိုလေးဆိုလျှင်လူချင်းတတ်မှတ်သည့်သူများကဝိုင်းဝိုင်းလည်နေတတ်သည်ကျမကိုချစ်ကြောင်းချစ်ကြောင်းပြောကြသူများကလည်းနေ့စဉ်နဲ့အမျှပါပဲလောပန်းများကြီးမှုများ
ji jian mia ga a sa a thui thui lou ta mia a song ma bei la gao nu de ga ma maung go jama yue che ge di maung ga ta man in lou ta de yau ba bei yue che sia a mya ji de ga ma maung go ba jao yue che ge di go mu jama ko dai le a phi sha ma ya ge de ja di ga ro maung ne sa ga pyo ya lin jama tabo ja di maung a pyo mya ja ma si myo ya di go ni chai mi di maung ba pyo pyo kaung alu lu nyi mi da maung go yong ji bi a thau swae ga lai khe mi di maung kaung mu phi mo ga de ma shit khan twae lai ngan bo do san myan kwe ya ga di a pyo rong ga lo kon ya le yang sia ma lu ro bi ain naung de mya so lin komani win ne ma ma tha be ywa le kaung twin lai ngan mya saup pi tha di lu pyo lu lwet mya da ကုမ္ပဏီဝန်ထဲမှာနေခွင့်ရှိသည်လက်ထက်ခါစားတုန်းကမောင်သည်ရာသမျှလစာဖြင့်ဘေးပဝင်ငွေများကိုပါအသည်ဖြင့်အစဉ်ပြေလှသည်အမေကိုထောက်ပံ့လင်းလဲအပြစ်မပြောဒါပေမဲ့နောက်ပိုင်းတွင်မောင်သည်အခန်းကိုအိတ်ချေလောက်သာပြန်လာတော့သည်ကြံချိန်များကိုလူပြိုဆောင်လိုက်တာကုံဆုံးစီတတ်သည်မောင်မကောင်းတင်းများကိုတဲ့တဲ့ကြားမိသည်ဒါပေမဲ့ချစ်သည့်စိတ်တစ်ခုတည်းဖြင့်အလုံးကိုမသိခြင်းအောင်စောင့်ထားခဲ့သည်အခန်းလေးမိမထမင်းစားမယ်တကယ်တည်းခေါ်မကြအောင်မကြဘာတွေများစဉ်းစားနေတာတော့ဘယ်အချိန်ကလေးကမောင်ရောက်နေသည်မသိအတန်ကြာမှအတိတ်ကအတွေ့များသည်ပြစ်စုံပန်းတို့ပြန်လဲရောက်ရှိလာရသည်ဘာမှမစဉ်းစားပါဘူးမောင်ရင်နေသိမကောင်းခြင်းလို့ပါစေကမ်းပြမလားမပြတော့ပါဘူးမောင်ရင်ခေါင်းနှောက်ယုံလေးပါစေးတောက်လိုက်ရင်ပျောက်သွားမှာပါကိုယောဂအခြေအနေကိုသာတည်၍စေကမ်းမပြခြင်းတော်ကြမောင်တည်သွားမှဖြင့်နောက်ဆန်တင်းနေလေအောင်မြီထိုအဖြစ်မျိုးကိုမလို့ခြင်းမောင်လဲပျော်နိုင်လိမ့်မည်မဟုတ်တောဝက်သားဟင်းကဒုက္ခသွားသဖြင့်လက်ဖက်တုပ်နှင့်ထမင်းခူးပေးလိုက်သည်ထမင်းစားတော့ပြီးသောအခါမောင်သည်ကုမ္ပဏီထဲသို့ဖဲရိုက်ဖို့ဆိုပြီးပြန်ထွက်သွားလေသည်နေ့လယ်ကကုမ္ပဏီထဲဖဲရိုက်သွားတာဆိုပြီးရုံးရွက်တဲ့ကောင်မလေးတယောက်နဲ့တော်တော်အိတ်နေတာတဲ့။ပိုဆိုးတာကဒီလာကုံရင်နေကိုထားခဲ့ပြီးသူ့အိမ်ပြန်ဖို့လုပ်နေတယ်။အိမ်ရဟာကြီးကနေကိုပြန်မပြောဘူး။ငါ့ကိုတီချာမှားထားတာ။ငါကမိမသားချင်းကိုချင်းစာလို့ပြောပြတာ။အချိန်မီတားဆီးနေအောင်တခုခုကြမ်းမအောင်ဟင်။အမခင်ညိုပြောခဲ့သောစကားများကနားထဲမှာအချိန်ချင်းပဲ့တင်ထက်နေသည်။မောင်အခုတလောအချိုးများပြောင်းနေသည်ကိုရိပ်မိခဲ့သည်မှကြားပြီ။နေဆိုင်ကြကြညဆိုင်ကြကြကုမ္ပဏီထဲတွင်သာအချိန်ဖြုံးနေတော်သည်ကျမအနာမှာတိတ်မကန်အဝေစားများကိုလည်းတဖြည်းဖြည်းချင်းနှင့်နည်းနည်းချင်းစီကုမ္ပဏီထဲတည်တည်သွား၏ဘေးပဝင်ငွေများကိုလည်းဖဲရိုက်ပြစ်လိုက်ပြီးဟုဆိုကမအပ်တော်ပေအချိန်မီတားဆီးခြင်းတော်လဲသူ့ဘက်ကအချက်မပါတော့သည်အိမ်နောင်ရေးတစ်ခုကိုမလိုခြင်းစားမပါသောဟင်းကဲ့သို့ပေါ်ပြက်ပြက်အဖြစ်မခံနိုင်အမခင်ညိုဤယောက်ျားသည်ကြီးမှုတယောက်ဖြစ်တကယ်သို့မောင်ဆရာလည်းဖြစ်၏မောင်နှင့်တောက်ဖော်တောက်ဖက်များလည်းဖြစ်ကြ၏ဒါကြောင့်မောင်အိမ်ပြန်မကိုကြိုတိနေခြင်းဖြစ်မည်အမခင်ညိုကမော်ပါဝနေသူတယောက်ဖြစ်သည်ရခင်ကလောဘန်ပေါက်စာတဦးနှင့်အိမ်နောင်ကြခဲ့ဘူးသဖြင့်အိမ်နောင်နှစ်ဆက်ရှိပြီလက်ရှိအိမ်နောင်နှင့်ကလေးတယောက်ရထားသည်မခင်ညိုကအသက်အရွယ်အားဖြင့်လည်းအကြပိုင်းကိုရောက်ရှိနေသဖြင့်ကြီးမှုနှင့်တက်ဆုံးတိုင်းပေါင်းဖက်ခြင်းသည်ဟုမကြာခဏရင်ဖွင့်မှုသည်ခလေးတယောက်အမေဖြစ်တော်လဲတသားမွေးတသွေးလှနေသည်သူကိုကြီးမှုကအတော်ချစ်ရှာသည်ရုပ်စွာဆုံးအဝတ်အစားများကအစာလျှော့ဖို့ပေးသည်သူတို့မိသားစုကိုကြည့်ပြီးကိုယ့်အဖြစ်ကိုရင်နာမဆုံးဖြစ်ရသည်အချိန်တန်လျင်အနားကထွက်ခွာသွားမှတိတိယက်နှင့်မတိချင်းအောင်ဟန်ဆောင်ချင်းကပင်မန်းလွန်လာသည်အခန်းကနေဘယ်နှခေါက်ရပြီလဲငါတို့ဒီတစ်ခေါက်ကောဆိုရင်15ခေါက်ရှိပြီ18ခေါက်ရှိပြီအမခင်ညိုရေအေးအေးအခေါက်20ပြည့်ရင်အိမ်ပြန်ရအောင်ကုမ္ပဏီလောက်ွက်ပေါ်တွင်လောပန်းပေါက်စာလေးများကအစုအားဖြင့်လေးပေပတ်လဲခြင်းများတူးကြသည်အင်းထဲမှရလာသောဖြုံးများကိုဘီးလက်မြေအိတ်ခေါနှင့်ထည့်ကလေးစုတစုသို့မဟုတ်သုံးစုတစုခွဲယူကြသည်ထို့သို့ခွဲယူရာတွင်ကုမ္ပဏီရုံးရှိသို့ဘုံအိမ်များကိုတဲက
ခွဲယူကြရသည်၎င်းပြုံးအိမ်များခေါင်းရွက်တဲသည့်အလုတ်ကိုအမခင်ညိုနှင့်အတူတူလောက်ကန်ခဲ့သည်ပြုံးရွက်သည့်အလုတ်မလုတ်ခင်ကနှစ်ယောက်ပေါင်း၍ကိုရဆိုင်လေးဖွင့်လိုက်သည်အပြိုပြန်လေးများရှောင်းသောကိုရဆိုင်တို့ကိုမရှင်းနိုင်သဖြင့်နောက်ဆုံးတွင်အရင်ပြုတ်ခဲ့ရသည်နှစ်ယောက်သာပြုံးရွက်ပြီးကြိုးစားဆူဆောင်းကအရက်ဆိုင်လေးဖွင့်ဖို့ကြီးရွယ်ထားကြ၏လက်တွေ့တွင်တော့ အမခင်ညိုဤသားကျောင်းစီရင်နှင့်တနေ့တခြားပူပီးဖောင်းလာတော့ကျမဘိုက်ကလေးကြောင့်မလွယ်ကူလှပြီ။နောက်ဘဝလူပြန်ဖြစ်ခဲ့ရင်အမျိုးသမီးမဖြစ်ပါစေနဲ့ဖြစ်ခဲ့ရင်လဲမော်ထဲမှာမဖြစ်ပါစေနဲ့ဟုစိတ်ထဲမှာတိုးတိတ်စွာဆုတောင်းနေမိသည်။ထို့စဉ်အတန်ချဲ့စမှာပြန်လွင်လာသောမင်္ဂလာဆောင်သချင်းတန်ကြောင့်ကျမကရွဲမှာတက်ပြင်းပူပူများ ဆန်ထွက်သွားတော်သည်။နားဆင်ပေးသူအားလုံးကိုကျေးဇူးတူဝဲတင်ရှိပါတယ်ရှင်။